တစ်ခါကအတီလားတွေကိုအများကြီးချိုးပေါင်းနေဘလို့အစီးဆုံးအပြည့်ဖြစ်ပါတလေခင်ဗျာအဘက်အများကြီးလွန်ကြီးတင်ပါခင်ဗျာ tuan စာပြိတဲမှာအဘက်နည်းနည်းပါးပါးတင်တယ်ဆိုရင်တော့ဒေသနာကြခုစားပေါ့အဘက်တဏ္ဍာလဲအများများနေတယ်အချိန်လဲများနေတယ်စာထဲမှာအပ္ပတ္တိဘဟုလောအနပရဏောဆိုတာဘယ်လောက်တောင်မှအဘက်တဏ္ဍာဆိုပျိုးလို့မများလအောင်များနေပြီအပ္ပတ္တိကညစာနေတိုင်းစားနေတာပက်စတ်နေတိုင်းခြိုင်းနေမဲ့အပ္ပတ္တိရမကြီးတက်အောင်တော်တော်များနေပြီအဲ့ဒီပုဂ္ဂိုလ်သတိပြေးရမှာသိမရ ဒီလိ ų, ုမလုပ်ပါနဲ့တတိပေ <laughs> းတတိပေ Esta, hmm. းလို့မရဘူးဒုပ္ပစသဘောဖြစ်နေနေဆိုရင်သူ့ကိုកាន់សောင်းនោះយ៉ាងហែងកែងកុឈីတယ်បឋមកែងកៅតើឧទាននោះហូទិសនីយកែងនោះខោរတယ်ឆេឆោតាបို့ពីលੋမលុបឆេឆោហ่าមើលទូเนาะអើឆេឆោតែកែងអើអဲ့လိုမျိုးទូក៏អីយយឡៃពីស្រលុရှင်ទូនេះវិញឧបិសេសិយារបស់និព្វេសិយារបស់မលុបអាចទៅเนาะនោះគិតមិនရှိဘူးអើរតាជាយាននេះហូទូអាច အယူသေးပေးရမယ်ဆိုတော့လိုက်နိုင်မဲ့အချိန်တွေရှိတယ်ပေါ့နော်အဲ့လ <laughs> ိုမျိုးပြန်ဆောင်လိုက်လို့ရှိရင်အဲ့လိုအဘက်တွေအယံတဲ့တဲ့ဘက်ကိုကန်ငါးခုဆောင်လို့ရတယ်ပြစ်စင်မြရကန်နံပါတ်၁ကရှေ့ဆောင်တဲ့ကန်နောက်နိယတကန်ဆိုတာကသူကကြောင်းနေဖို့ဖြစ်နေပါစေဦးတပည့်ပိဒတ်တွေမွေးခွင့်မရှိတော့ဘူးဆရာတော်ဘဘကောသူမိပြီးနေရတော့မယ်သူမလိမ္မာလို့သူအဘက်တဲ့တယ်သူကဆုံးမမဲ့လူမရှိလို့သူအဘက်တဲ့နေတာအဲ့တော့သူကဆုံးမမဲ့လူတပတ်သူချပြီးနေရတော့မယ်သူကဒါမဲ့နှစ်ကန်ကအဲ့တော့အရှင်မြာဒီနေ့ဆာပြီးတော့အရှင်မြာဒီဆရာမလုံနေတော့တပည့်ပြန်လောက်ပါ ကြပြောပြီးတော့ဆရာတော်ကဘာမှကြောင့်သူအာမမသူအနိကအာမနော်ဒါကနိယေသကံလို့ခေါ်တာနောက်တစ်ခုပပစရိယကံပြောလို့ဆိုလို့မရရင်ဒီလက်ရှိနေမြဲကြောင်းတိတ်ကနေထုတ်ပြီးထုတ်ရမှာကြောင့်ထုတ်ရမှာဒီမှာရှိမှမနေနဲ့တော့ဒီရတဲ့ဆက်လုနေမယ်ဆိုရင်ကြောင့်မနေနဲ့ထုတ်ရမှာသူကပပစရိယကံနောက်ပဋိဒန္နိယကံဆိုတာကတော့ဟိုတက္ကာနဲ့ပြုဒနာဖြစ်တာပေါ့တက္ကာနဲ့ဥစဉ်နဲ့ပြုဒနာဖြစ်တော့တက္ကာကိုပြန်တောင်းမယ်တဲ့ကံဒါပဋိဒန္နိယကံလို့ခေါ်တယ်နောက်အိုကေပရိယကံဆိုတာကတော့သူ့ကို တန်ကလောကနဲ့ဖယ်ပလိုက်တာသင်များအာတန်ကလောကနဲ့မဆိုင်တော့ဘူးဆိုသူတန်ကလောကနဲ့ဖယ်ထုတ်ပလိုက်တာသူ့ကိုအဲ့တော့ तू ဒီတန်ကတော်နဲ့အတူတူစွန်းစားတော့မရဘူးတန်ကတော်နဲ့အတူတူအိတ်လိုမရဘူးတန်ကတော်နဲ့အတူတူပိန်ဝင်တော့မရဘူးဒေသနာကြတော့လည်းမရတော့တကူတည်းတိတတ်ဖြစ်သွားပြီအဲ့တော့ तू နဲ့အတူတူစွန်းစားတဲ့ဘက်ကိုစွန်းစားတဲ့ဘက်အာဘက်တင်တယ် तू နဲ့တူတူအိတ်တဲ့ဘက်ကိုအကုန်အဘက်တင်တယ်သူ့ကိုတန်ကလောကနဲ့လုံးဝဖယ်ပလိုက်တယ်သူ့ကိုဘုံကြီးတော့ဘုံကြီးပဲနော်အရေးယူတာသူ့ကိုဘ து မှသူ့ကိုအရေးမလုပ်ရတော့ဖတ်မလုပ်ရတော့ စိုးသားချင်းပ িসি ပေးချင်းပ িসি ယူချင်းမလိုရတော့ဘူးသူ့ကိုလည်းကိုပ িসি ပေးလို့မရဘူးသူပ িসি လည်းကိုယူလို့မရဘူးတပုတ်တ ਿਆਂ တော့မအဲ့လိုမျိုးဆားလည်းဆားလို့မရတရားလည်းဟောလို့မရဘာမှမသွင်းနဲ့မပတ်တတ်တာအဲ့ပုဂ္ဂိုလ်နဲ့အဲ့တော့အိုကေမင်းရကံလို့ခေါ်တယ်အဲ့တော့အဲ့လိုမျိုးအေးယူတာ၅ခုရှိတယ်နော်အဲ့လိုအေးယူတာအဲ့အဘတွေအရင်သိတဲ့ပုဂ္ဂိုလ်ဆိုရင်အဲ့အဘယူလို့ရတယ်